Australia and Queensland Pinega, Townsville, Ganji Muma, Sanjay de Moya, Tomuja, Favorilla, Tomyani, Yanivanga, Shigata, the Kuye, Shidakarigo, a gong Pautalayari look the Avare. A no, Mune, Ni Winter Mani, Tita Ganigo, Ata and Ye Shinaita. အိမ်နှစ်တောင်းလောက်အထိရေမြုပ်နိုင်တဲ့မကြုံစဘူးရေလွှမ်းမှုတွေဖြစ်လာနေကြောင်းနဲ့ကုန်မြင့်နေရာတွေမှာတွားရောက်ရှောင်နေကြဖို့အာဏာပိုင်တွေကတတိပေးခဲ့ပါတယ်။ မြုပ်ကန်တွေမှာရေကြီးမှုနဲ့လျှက်စင်ပြီးပြက်လက်မှုတွေကြုံနေရတဲ့အပြင်တခြားပြဿနာတစ်ရပ်နဲ့လည်းရင်ဆိုင်နေရပြီးရေကြီးနေတဲ့လမ်းတွေပေါ်မှာမိကြောင်းတချို့တွေ့နေရလို့ဖြစ်ပါတယ်။မြုပ်ကန်လေးရလောက်ကတော့စစ်တမ်းတွေမှာတွားရောက်ခိုလုံနေကြပြီးတက်ချီနေဖွဲ့ကကူညီပေးနေရလို့သိရပါတယ်။ကွင်းစ်လန်ပြည်နယ်ဟာပုံမှန်အားဖြင့်တစ်စမာနဲ့ဧပြီလအကြာမုတ်တုံရာသီအတွင်းမိုးကြီးမှုတွေနဲ
ကတောင်ဘတ်စကန်ကြီးမြို့မှာစံချိန်တင်မိုးရွာသုံးမှုကြောင့်တပ်ဖွဲ့ဝင်တွေအကွင့်အညီပေးဖို့ဆဲလွတ်ထားပြီးအိမ်တွေမှာတဲအိတ်တွေကပေးတာခေါမိုးပေါ်ရောက်နေတဲ့မြို့ကန်တွေကိုလိုက်လံကယ်ဆယ်တာတွေဆောင်ရွက်နေကြပါတယ်။ဒီအတောအတွင်းဩစတြေးလျတောင်ပိုင်းနေရာတွေမှာတော့ဆူဆူရွာရွာမိုးခေါမီတောင်မီလာမှုတွေဖြစ်ပေါ်ခဲ့ပါတယ်။